को ना मैं ब्लू खोले, मैं वो जोड़ू बिना आते आते अपने निशी भी अदे तुम देने तो अगो आप बेहतर ये माने ले सगा सने ने दोने मानी है तीन अगो तो ये ए इंदिरा पे माले यो म्यू ने कह ली वा अगो आ दी पे बापी लो यो लाले तो ये गु सगा सने का ने बिरो दी लौंगा यो ठुवा मे सुबी जो तयिन वइन ला रा तयिन नी अकोन लो वइन या मे सुबी जो ला ठु रा ओ ले दी पे ओ बा द बो ने यो लाले ဒီဘက်ကိုဘာသဘောနဲ့ရောက်လာလဲဆိုတော့မြို့ဝင်ကိမ်းမှာမော်တိုင်မြို့ဝင်ကိမ်းမှာနေနေအဲပြည်သူတွေကို100 400 500ကောက်လို့ဆိုပြီးတော့မခံကျင်လို့ဆိုပြီးဒီဘက်ကိုဝင်လာတယ်။ဒါနဲ့အကိုတို့ရေလူကြီးတဲ့ဘလူးမျိုးဆက်ဆက်များကိုတို့တော့တော့သူတို့ကလည်းပတ်ဆံရပြီးရောပုံမှန်လိုနေနေပဲလုံနေကြတာသူတို့ကရနိုင်ပါတယ်။ရာရှိတွေရစားပြီးတော့တိုင်းမိုးတွေရာရှိတွေရလုံနေပတ်ဆံရပြီးရောဆိုတဲ့ပုံမှန်လိုနဲ့ပြည်သူတွေမှာတို့ဖ่ายရောက်တော့မကြည်ပြန်းနဲ့ပထမရပြီးရောဆိုတော့လုံနေကြတဲ့လူတွေဖြစ်နေတယ်အဲ့ဒါကိုမခံချင်လို့ရောက်လာတာမခံချင်လို့ရောက်လာတာဒီမှာအကိုတို့ကအဖေရောက်လာတာတို့လူတရားဘယ်လိုလုပ်လဲဒီလူကတော့ဘာမှမလုပ်ဘူး50ပြည့်စုလည်းပြီးရတာပဲ100ပြည့်စုလည်းပြီးရတာ200ပြည့်စုလည်းပြီးရတာပဲလူမျိုးပြီးနေရတော့အဲ့ဒါကြောင့်ဒီကိုရောက်လာတာဒီမှာအမငါတို့နေတဲ့နေရာမှာလာရောက်တာငါတို့လူတွေအကူတို့ဘယ်လိုလုပ်လဲ။ဘာမှမလုပ်ပါဘူးဒီအရူကောင်းလို့ဝင်ထားပါ။ဒီမှာဒီဟာဒီကိုပြန်ခေါ်လာတာအဲ့လိုနေလို့အဆင်ပြေလာ။အကောင်လို့အဆင်ပြေပါတယ်။ဟုတ်ပါလား။စားရရအကောင်လို့အဆင်ပြေပြီးဟိုကောင်းမှုလည်းကြည့်ပါလေ။ကောင်းမှုလည်းထားကောင်းမှုလည်းကြည့်ပါလေ။အကောင်နာမည်ဘယ်လိုခေါ်လဲ။ဆော်ယူပေါ့ဒီနေ့အသက်ဘယ်နောက်ရှိပြီလဲအသက်30အိန္ဒိယဒေသလိုက်ကောမျိုးနဲ့နည်းနည်းတော့ကြည့်ရဒီနေ့အကူနေတဲ့ရပဲတည်ရင်စာကားဆင်းနီခလျာနေတော့တိသက်နမရနေတော့တိစခါနဲ့စခါမော်ထိုင်စခါအကွာဒီကိုဘယ်လိုသဘောထားနဲ့ရောက်လာလဲကျွန်တော်ကအမှားတည်းပြောရမယ်ဆိုရင်ပြည်သူလူထုတွေရဲ့လောကီစားသောက်နေအခွင့်အရေးလာတခုဟုတ်ကြမွေးချေးနဲ့ကောက်ခါပြီးတော့မှလှို့တယ်ဆိုလို့ရှိရင်ကျွန်တော်တို့ကတွေ့တိတ်ပြီးတော့မသိတော့ဘူးဒါနဲ့အကူအမှနေတော့နေရာချေရတော့အကူတို့ရဲ့လူကြီးအကူဘယ်လိုဆက်ဆံလူမျိုးအုပ်ချုပ်ကြီးကနေတခါတလေချတော့လဲမကောင်းဘူးအဲ့လိုမျိုးမကောင်းဆိုတာအပြောဆိုတာတို့ဘာလို့သွားလာတာတို့ဘာလို့နေပါအခွေလာမရှိဘူးအုတ်ချိုတယ်ကောင်းတယ်မကောင်းဘူးလားမကောင်းဘူးသူတို့ကြတော့လူကြီးဆိုတော့တခွန်းကြီးတခွန်းအော်လူရဲစကားပြောပိုင်းခွင့်မရှိဘူးဟုတ်မရှိဘူးမရှိမလေးဒီအမ်ဒီဘလူလူဆက်ဆံနေအော်သူကဒီဘက်ဒီဘက်ဟိုကြအဖေကတော့ကောင်းတာပေါ့အကောင်မဆက်ဆိုင်ပြီးတော့ဥစားစိတ်ကြနာလေးတတလေးနဲ့ပြစီယူသားနဲ့အခါတော့အဲ့လိုမျိုးအဖေကမမကြီးရတာတော့မရှိဘူးအကောင်မော်ရမစိတ်ဓာတ်လူရဲ့သဘောထားလို့ဆက်ဆိုင်တယ်မအရင်တော့အကူချဖို့နဲ့အကူတို့စစ်တဲ့ပြည့်ထွက်တဲ့လူရဲ့ဒီလာရောက်တာဘယ်လိုဆက်ဆံလဲအကောင်မလည်းဆက်ဆံပါကိုစိတ်ရစက်ဒါမှပြောမလဲဆိုတော့တခါတလေကြိုက်ပြီးသူလူတို့ကတော့လာတာခက်ခဲတာတော့လို့ရှိတယ်အဲခါကျတော့နောက်ပိုင်းကျတော့တင်းနေလို့တင်းနေစားပြီးသူလူတို့ရှိနေတဲ့အချိန်မှာတပည့်တပြတ်တူးကြည့်လိုက်တော်တော်နေနာသွားတာအဲခွေးလိုက်ပါကြောင်သူကတဲချောင်းတော်တော်လေးခက်ခဲဖြစ်ကြီးရအများကြီးပဲဆိုတော့两名逃生人员前来时携带着武器装备，包括轻机枪一挺、步枪一支、弹匣四个、子弹502发、手雷一枚，以及其他物资、钱币若干。对于他们携带的钱币，同盟军已归还。现在，二人由司法部门进行看管。